ငရဲဆိုတာတေးမသွားရတဲ့နေရာလို့ထင်နေတော့လူကြီးမင်းမှားသွားပါလိမ့်မယ်ငရဲဆိုတာတေးမသွားရမယ့်နေရာလို့ထင်နေရင်မှားသွားမှာပါကမ္ဘာပေါ်မှာအသက်ရှင်လျက်နဲ့ငရဲကိုခန်းစားခြင်းနဲ့ဆိုရင်တော့အာဖရိကတိုက်အီသီယိုးပီးယားနိုင်ငံမှာရှိတဲ့ဒါနကီလ်မြေနှိမ်ဒေသကိုပဲလက်ညှိုးထိုးပြရမှာပါဒီနေရာကိုသိပ္ပံပညာရှင်တွေက Gateway to Hell ငရဲတကားဝါလို့တင်စားထားကြပြီးကမ္ဘာပေါ်မှာနေထိုင်မှုအခက်အခဲဆုံးနဲ့ရက်စက်မှုအပြည့်ရှိတဲ့နေရာတစ်ခုဖြစ်ပါလိမ့်လူကြီးမင်းသားဒီနေရာကိုမတော်တဆရောက်ရှိသွားမယ်ဆိုရင်အသက်ရှင်မှုအတွက်တစ်စက္ကန့်တိုင်းလက်ချိုးရည်ပြီးဆူတောင်းနေရမှာဖြစ်ပါလိမ့်ဒါပေမဲ့ဒီနေရာကဘလောက်ပဲပူလောင်နေပြောသူမရှိတော့တဲ့လူကြီးမင်းရဲ့ရင်ထဲကအပူမီတောက်လောက်တော့ပြင်းနိုင်မယ်မထင်ပါဘူးပထမဆုံးအနေနဲ့နံပါတ်1အချက်ကတော့လူသက်နိုင်လောက်တဲ့အပူချိန်ပါဒီနေရာဟာပင်လယ်မျက်နှာပြင်အထက်ပေပေါင်း400ကျော်နှိမ့်ကျနေတဲ့နေရာဖြစ်ပြီးကမ္ဘာပေါ်မှာတစ်နှစ်ပတ်လုံးပြင်းပြအပူချိန်အမြင့်မားဆုံးနေရာလေးဖြစ်ပါလိမ့်နေဘက်ဆိုရင်အပူချိန်က50ဒီဂရီစင်တီဂရိတ်ကျော်တဲ့အထိရှိနေတတ်ပြီးမြေကြီးကနေအပူငွေ့တွေထွက်နေတာကိုမျက်စိနဲ့တက်အပ်မြင်ရမှာပါမြင်အောင်ပြောရမယ်ဆိုရင်မီးဖို့တစ်ခုတည်းကိုကိုလုံးကြီးနဲ့ဝင်ထိုင်နေရတဲ့ခံစားချက်မျိုးပါပြီလေပူတွေတိုက်ခတ်လာတိုင်းအရေးပြားတွေကျိန်းဆက်ပြီးအသက်ရှူရတာတောင်ကြက်တဲလာပါလိမ့်မယ်ဒါပေမဲ့ဒီပူရန်ကခန္ဓာကိုယ်ကိုလောင်ကျွမ်းသွားစေနိုင်တာပါအေးဆက်တဲ့စကားတစ်ခွန်းကြောင့်လောင်ကျွမ်းခဲ့ရတဲ့နှလုံးသားကိုတော့ဒီပူချိန်ကမှီမယ်မထင်ပါဘူးနံပါတ်2ချက်ကတော့လှပလုံးမိမဲ့တေးစေနိုင်တဲ့ဓာလောဒေတာပဲဖြစ်ပါလိမ့်ဒီနေရာကိုရောက်သွားရင်လူကြီးမင်းနေနဲ့ကဘာပေါ်မှာရှိနေတယ်လို့တော့ထင်မိမှာမဟုတ်ပါဘူးအဝါရောင်အစိမ်းရောင်လိမ္မော်ရောင်အယောင်ဆုံနေတဲ့ရေကန်လေးတွေစားတောင်ပုံတွေကိုမြင်တွေ့ရမှာပါကြီးလိုက်ရင်အရန်ကိုလှပပြီးဆွဲဆောင်မှုရှိပါလိမ့်ဒါပေမဲ့တတိထားပါဒီအယောင်သွေးဆုံတဲ့ရေကန်တွေဟာအက်ဆစ်တက်အလွန်ပြင်းထန်ပြီးအစိမ့်ငွေတွေထွက်နေတာပါအလားတရားကိုမှန်မောပြီးအနားသွားမိရင်အဆုတ်တွေပြက်စီးပြီးအသက်အန္တရာယ်ရှိနိုင်ပါလိမ့်ဒါကဘာနဲ့တူလဲဆိုတော့အပြင်ပန်းမှာလှပပေမဲ့အတွင်းစိတ်ကအစိတ်ပြင်းတဲ့အမျိုးသမီးတယောက်ကိုချစ်မိသွားသလိုပါပဲလှပမှုနောက်ကိုလိုက်မိလေကိုဘဝတည်ဆုံးမှုနီးစပ်လာလေဖြစ်မဲ့သဘောတရားပါနံပါတ်3ချက်ကတော့ဘယ်တော့မှမအေးမြနိုင်တဲ့နှလုံးသားပိုင်ရှင်အာတာအေလီမီတောင်ကြီးပဲဖြစ်ပါလိမ့်ဒီမီတောင်ဟာကဘာပေါ်မှာရှာရှာပါပါမီတောင်ထိပ်ဝမှာချော်ရည်ပူကန်ကြီးရှိနေပြီးနှစ်ပေါင်းများစွာကြာတဲ့အထိမငြိမ်သက်နိုင်ပဲပတ်ပွက်ဆူနေတာဖြစ်ပါလိမ့်ညဘက်ရောက်ရင်တော့အနီရောင်မီတောင်ချော်ရည်တွေဟာငရဲမီလို့တောက်လောင်နေတာကိုကြောက်ခမန်းလေးမြင်တွေ့ရမှာပါဒေသခံတွေကတော့အဲ့ဒီမီတောင်ကို Smoking Mountain လို့ခေါ်ကြပါလိမ့်သူ့ရဲ့အပူချိန်ကဘယ်တော့မှရောကျသွားခြင်းမရှိပါဘူးဒါကလည်းလူကြီးမင်းတို့ကျွန်တော်တို့လိုပါပြီနေ့တီဘလောက်ကြာလွယ်နေစိတ်ကဒီမီတောင်နေလို့ပဲဘယ်တော့မှအေးဆက်သွားမှာမဟုတ်ပါဘူးနံပါတ်4ချက်ကတော့ကဘာမြေလွှာအကွဲအံ့နေမှုပဲဖြစ်ပါလိမ့်ဘူမိဗေဒသဘောတရားအရဒီနေရာဟာကဘာမြေအောင်ကြောက်လွှာ3ခုစုံပြီးတစ်ခုနဲ့တစ်ခုစမ်းကျင်ဘက်ကိုဆွဲဆက်နေကြတဲ့နေရာပါဒါကြောင့်မြေကြီးတွေကတဖြည်းဖြည်းနဲ့ကွဲအပ်ပြီးဟာလာဟင်းလင်းဖြစ်နေတာပါသိပ္ပံပညာရှင်တွေကတော့နောက်နှစ်တန်းပေါင်းများစွာကြာရင်ဒီနေရာဟာသမုဒ္ဒရာအသစ်တစ်ခုဖြစ်သွားလိမ့်မယ်လို့ခန့်မှန်းကြပါလိမ့်မြေကြီးတော်မှအချိန်တန်ရင်ကွဲအပ်ပြီးဝေးကွာသွားကြသေးတာပဲလူကြီးမင်းနဲ့သူမရဲ့ဆက်ဆံရေးပြတ်တောက်သွားတာကိုလည်းတိတ်ပြီးအပြစ်တင်မနေပါနဲ့တဘာဝတရားကတော့တစ်ခါတလေရက်ဆက်တက်ပါသေးတယ်ဒါကြောင့်ကမ္ဘာပေါ်မှာအကြမ်းတမ်းဆုံးအပူလောင်ဆုံးနဲ့အန္တရာယ်အများဆုံးနေရာကိုပြပါဆိုရင် Danakil Depression ကိုသာပြလိုက်ပါနေပူချိန်ကြောင့်အရေပြားတွေလောင်ကျွမ်းသွားမယ်အစိမ့်ငွေတွေကြောင့်အသက်ရှူကျက်မယ်ရေငတ်လို့လေချောင်းတွေကွဲရမယ်ဒါရီယာလုံးဟာရုပ်ပိုင်းဆိုင်ရာနာကျင်မှုတွေပါလူကြီးမင်းကဒီနေရာကိုရောက်သွားခဲ့ရင်အသက်ရှင်မှုရုန်းကန်ရလွန်းလို့လွမ်းနေတဲ့စိတ်တွေတောင်ပျောက်သွားနိုင်ပါလိမ့်ဒါပေမဲ့စိတ်မပူပါနဲ့ဒီငရဲကန်းကနေလူကြီးမင်းပြန်ထွက်လာနိုင်အောင်မှသူမထားခဲ့တဲ့အလွမ်းငရဲကန်းကနေလူကြီးမင်းဘယ်တော့မှလွတ်မြောက်နိုင်မယ်မထင်တော့ပါဘူး